ဆွေတို့ကိုဒီဗီဒီယိုဖိုင်လေးမှာဘုဒ္ဓဖြစ်မျှဝေပေးခြင်းတာကတော့ကားရဲ့အင်ဂျင်ကိုနှိုးပေးတဲ့ starter motor နဲ့ပတ်သက်ပြီးတော့မိတ်ဆွေတို့ကိုဘုဒ္ဓဖြစ်မျှဝေပေးခြင်းတာပဲဖြစ်ပါတယ်။ဒါကတော့ starter motor ပဲဖြစ်ပါတယ်။ပထမဆုံးအနေနဲ့ starter motor ရဲ့အစိတ်ပိုင်းတွေကိုရှင်းပြပေးခြင်းပါတယ်။ဒါကတော့ကားမှာအသုံးပြုတဲ့ starter motor ရဲ့ပုံစံပဲဖြစ်ပါတယ်။ပုံစံတွေကတော့ကားရဲ့ model အလိုက် engine မျိုးစားလိုက်ပုံစံမျိုးရှိပါတယ်ဒါကတော့ starter motor ရဲ့ motor ပိုင်းပဲဖြစ်ပါတယ်ဒီလုံးပဲဖြစ်ပါတယ်ဒါကတော့ motor ပါဒီနေရာကတော့ solenoid ပဲဖြစ်ပါတယ် starter motor ရဲ့ solenoid ပဲဖြစ်ပါတယ်ဒီနေရာကတော့ starter ရဲ့ gear ပဲဖြစ်ပါတယ်ဒီအစိတ်ပိုင်းလေးပဲဖြစ်ပါတယ်ဒီ gear ကတော့ engine ရဲ့ flywheel နဲ့ချိတ်ဆက်ပြီးတာပဲဖြစ်ပါတယ် engine နှိုးတဲ့အခါမှာဒီ starter motor ကရှေ့ကိုထွက်လာတယ်ဒီမှာရှိနေတဲ့ gear သွားလေးကရှေ့ကိုထွက်လာမယ်ရှေ့ကိုထွက်လာပြီးတော့ flywheel နဲ့ချိန်မယ်ချိန်ပြီးတော့ flywheel ကိုလှည့်မယ်လှည့်တဲ့အခါမှာ engine ကလည်းလှည့်သွားမှာပဲဖြစ်ပါတယ်ဒီလိုပုံစံမျိုးနဲ့လှုပ်လှုပ်ပြီးနေတာဖြစ်ပါတယ်ဒါကတော့ solenoid ပါ solenoid ကတော့ဒီမှာရှိနေတဲ့ gear သွားကိုရှေ့ကိုတိုးပြီးမှလားဒါမှမဟုတ်ရင်နောက်ကိုပြန်ဆုပ်ပြီးမှလားဆိုတဲ့အလုပ်ကိုလည်းလှုပ်လှုပ်ပြီးပါတယ်ဒါအပြင်ကျွန်တော်အထက်ထဲမှာ contact point တွေရှိပါတယ်အဲ့ဒီ contact point တွေကထိပြီးတော့ဒီ motor ကိုလည်းလှုပ်လှုပ်ပြီးတာပဲဖြစ်ပါတယ် starter motor မှာဆိုလို့ရှိရင်ဒီနေရာကတော့ plug B ပဲဖြစ်ပါတယ်ဘက်ထရီကနေပြီးတော့ဓာတ်ရိုက်အစကဒီနေရာကိုရောက်နေမှာပဲဖြစ်ပါတယ်ကြိုးလုံးကြီးနဲ့ဒီနေရာကိုရောက်နေမယ်အဲ့တော့ကျွန်တော်ဒီမှာဆိုရင်အတွင်းထဲမှာ motor အစရှိမယ်ဒါကတော့ motor ပဲဖြစ်ပါတယ်ဒီနေရာကတော့ motor ကဒီလိုပုံစံမျိုးသူ့ရဲ့ wiring ကချိတ်ဆက်ထားတာဖြစ်ပါတယ်ဒီနေရာလေးကတော့ signal စပဲဖြစ်ပါတယ် S ဆိုတဲ့ terminal ပဲဖြစ်ပါတယ်တစားတွေ့ရမှာပဲဖြစ်ပါတယ်ဒါကတော့ကျွန်တော်တောက်ဖွင့်လိုက်ရင်ရောက်တဲ့အစပဲဖြစ်ပါတယ်ဒါကတော့သူ့ရဲ့အစိတ်ပိုင်းတွေရဲ့နာမည်ပဲဖြစ်ပါတယ်ဒါက motor ဒါကတော့ starter ရဲ့ solenoid ဖြစ်ပါတယ်ဒီနေရာကတော့ battery cable ဒီ plug B ရောက်တဲ့အစပဲဖြစ်ပါတယ်ဒီနေရာကတော့ starter ရဲ့ control terminal လို့ခေါ်တဲ့ကျွန်တော်တို့ S ပဲဖြစ်ပါတယ် S terminal ပဲဖြစ်ပါတယ်ဒီနေရာကတော့ motor ရဲ့အတွင်းထဲကိုဝင်တဲ့ wire ကြိုးပဲဖြစ်ပါတယ်ဒီနေရာကတော့ကျွန်တော်ဒီလိုပုံစံမျိုးဒီ solenoid နဲ့ဒီနေရာမှာချိတ်ဆက်ထားတယ်ဒီနေရာမှာကျွန်တော် plug B ကနေလာတဲ့အစရဲ့ဒီမှာရှိနေတဲ့အစရဲ့နှစ်ခုကိုဒီနေရာမှာ contact ကလွတ်နေတယ်ပေါ့နော်တကယ်လို့ starter ဆွဲလိုက်တဲ့အခါမှာဒီမှာရှိတဲ့ solenoid ကနောက်ကိုရွေ့တယ်ရွေ့တဲ့အခါမှာဒီ contact နဲ့ဒီနှစ်ခုကိုထိလိုက်တဲ့အတွက် motor ကဒီဟာက ground ပေါ့နော်ကျွန်တော် body ground ဖြစ်တဲ့အတွက် motor က circuit အပြည့်ဖြစ်သွားတဲ့အခါမှာ motor လဲသွားတယ်ပေါ့နော်အဲ့လိုမျိုးပဲ solenoid ကလည်းကျွန်တော်ဒီမှာရှိတဲ့ S terminal ကိုဒီလျှက်စစ်ပေးလိုက်တဲ့အခါမှာ solenoid ကဒီကိုရွေ့တဲ့အတွက်မြန်မာခွာတောက်ရှိတယ်အဲ့ဒီခွာတောက်ကကျွန်တော်ရှေ့ကိုတွန်းထုတ်လိုက်တယ်ပေါ့နော်တွန်းထုတ်လိုက်တဲ့အတွက်သူ့ရဲ့တွန်းထုတ်တဲ့ပုံစံကကျွန်တော်ပြောမယ်ဆိုရင်ဒီလိုပုံစံမျိုးတွန်းထုတ်တာပေါ့နော်တွန်းထုတ်တဲ့အတွက်ကိုဒီနေရာမှာရှိနေတဲ့ဒီ starter ရဲ့ gear ကလည်းရှေ့ကိုရွေ့သွားတယ်ပေါ့နော်ရွေ့သွားပြီးတော့ flywheel နဲ့သွားချိတ်တယ်ချိတ်ပြီးတော့အဲ့ချိန်မှာ motor ကလည်းလဲတဲ့အတွက် pinion ကလဲမယ်ပေါ့နော်လဲတဲ့အတွက် flywheel ကိုလှည့်ပြီးတဲ့အတွက် engine ကလဲပတ်တာဖြစ်ပါတယ်ဒါကတော့ကျွန်တော် starter motor ရဲ့အလုပ်လုပ်တဲ့အကြမ်းမြင့်ပုံစံလေးပဲဖြစ်ပါတယ်ဒါဆိုရင်ကျွန်တော် starter motor ရဲ့ wiring ပုံစံလေးကိုလေ့လာကြည့်ကြရအောင်ဒါကတော့ကျွန်တော်တို့ဒါနမူနာအနေနဲ့ပေါ့နော်ဖော်ပြပေးမှာဖြစ်ပါတယ် starter motor ရဲ့ wiring ကတော့ကားမျိုးစားလိုက်သူ့ရဲ့ wiring ပုံစံလေးကတော့အနည်းငယ်ကွဲပြားမှုတော့ရှိနိုင်ပါတယ်ဒါအပြင်ကျွန်တော်တို့ starter motor ကဒီ manual gear ကားတွေအတွက်အသုံးပြုတာလားဒါမှမဟုတ်ရင် auto gear ကားတွေအတွက်အသုံးပြုတာလားဆိုတဲ့ပုံစံကတော့အနည်းငယ်ကွဲပြားပါတယ်ကျွန်တော် auto gear ကားရဲ့ပုံစံမှာ wiring ကတစ်မျိုးဖြစ်ပါတယ် manual ကားမှာဆိုရင်လည်း wiring ပုံစံကတစ်မျိုးဖြစ်ပါတယ်ဒါကတော့ကျွန်တော်တို့ starter motor ပဲဖြစ်ပါတယ် starter motor ရဲ့အတွင်းထဲမှာဆိုရင် motor ပိုင်းပါမယ်ပြီးရင် solenoid ပိုင်းပါမှာပဲဖြစ်ပါတယ်ကျွန်တော် motor ပိုင်းရယ် solenoid ပိုင်းရယ်ဆိုပြီးတော့ဒီအတွင်းထဲမှာရှိမယ်ပြီးတော့ကျွန်တော်ဒါကတော့ battery ဖြစ်ပါတယ် battery ကနေလာတဲ့ဒီ terminal ပေါ့နော်ဒါက plug B ပေါ့နော်ဒါကတော့ ground ဖြစ်ပါတယ်ကျွန်တော် starter motor ရဲ့ ground ကလည်း body ground ဖြစ်တယ်ဒီမှာဆိုရင်ဒီမှာ body ground ချထားတယ်ပေါ့နော် starter motor ကကျွန်တော် engine မှာတက်ဆင်ထားတာဖြစ်တဲ့အတွက်body ground ဖြစ်ပါတယ်အဲ့တော့ကျွန်တော်ဒီ battery က
လာတဲ့အပေါင်းပေါ့နော်အပေါင်းကတာမနယ်30ပေါ့နော်တာမနယ်30ဆိုတာကတော့ black b ဆိုတဲ့အစဖြစ်ပါတယ် black b ဆိုတဲ့အစကတော့ကျွန်တော်တို့ဒီအစပေါ့နော် solenoid ကိုဝင်တဲ့ဒီအစဖြစ်ပါတယ်ဒါကတော့ battery ကနေပြီးတော့ဒီဂျားထဲမှာဘာမှမခံထားဘဲနဲ့ကျိုးလိုင်းအကြီးနဲ့ကျိုးလုံးအကြီးနဲ့တီးတန့်တွေ့တန်းထားတာဖြစ်ပါတယ်တာမနယ်30ပါတာမနယ်30ကဒီနေရာမှာဒီလိုပုံစံမျိုးဖြစ်မယ်ဒါကတော့ motor ပေါ့နော် motor ရဲ့အစကလည်းဒီနေရာမှာရှိမယ်အဲ့တော့ဒီ battery ကလာတဲ့ plug B ရဲ့ motor ကနေပြီးတော့ဒီလို motor တွေကိုဝင်တဲ့ဒီ plug B ပေါ့နော်ဒီနေရာလေးကတော့ဒီ terminal C နဲ့နှစ်ခုဟာနေမှာဖြစ်ပါတယ်contact point ကမထိဘူးပေါ့နော်အဲ့တော့ကျွန်တော်ဒီနေရာမှာရှိတဲ့အစကဘာကိုဆိုလိုတာလဲဆိုတော့ဒီကျိုးကိုဆိုလိုတာဖြစ်ပါတယ်ဒါကြောင့်မို့ကျွန်တော်ဒီနေရာမှာဒီလိုပုံစံမျိုးရှိမယ်ဒါပေမဲ့ဒီနှစ်ခုကမထိဘူးပေါ့နော်အတွင်းထဲမှာလည်း contact point ကဒီလိုပုံစံမျိုးလွတ်နေမှာဖြစ်ပါတယ်တကယ်လို့တော့ဖွင့်လိုက်တယ်ပေါ့နော်တော့ဖွင့်လိုက်တယ် start ဆွဲလိုက်ပြီပေါ့နော် start ဆွဲလိုက်ပြီဆိုလို့ရှိရင်ကျွန်တော်တို့ဒီနေရာကတော့ ignition key ဖြစ်ပါတယ်ကျွန်တော်ဒီနေရာက starter relay ပေါ့နော်အဲ့တော့ starter relay ဆိုတော့ကျွန်တော်တို့ဒီပုံမှန်သူ့ရဲ့ရောက်နေတဲ့ liyas က plug B ကဒီနေရာကနေပြီးတော့ starter relay ရဲ့ကျွန်တော် switch back channel ကိုရောက်မယ် starter relay ရဲ့ coin ကဒီ ignition key ကနေလာတာဖြစ်ပါတယ်ကျွန်တော်ဒီတစ်စကကြတော့ relay ကနေပြီးတော့ plug B ဓာတ်ရိုက်တစ်စရောက်နေပါတော့ relay ကို plug B ရောက်နေတယ်ဒါက switch back channel ဒီဘက်ကနေပြီးတော့မှကျွန်တော်တို့ ground ကြပြီဆိုတော့မှဒီ starter motor ကအလုံးလုံးမှာဖြစ်ပါတယ်ဒီဘက်ကနေပြီးတော့ circuit တစ်ဘက်အပြည့်ပတ်ဖို့အတွက်ကဘာလို့လဲဆိုတော့ starter relay လုပ်ဖို့လိုပါတယ် relay လုပ်ဖို့အတွက်ကဒီဘက်မှာရှိနေတဲ့ relay ရဲ့ coin ကလုပ်ဖို့လိုပါတယ် relay coin အလုပ်လုပ်ဖို့အတွက်ကဘာလို့လဲဆိုတော့ ignition key က start ဆိုတဲ့ signal ကိုရောက်ဖို့လိုပါတယ်အဲ့တော့ကျွန်တော် start ဆိုတဲ့ signal က battery ကနေပြီးတော့လာမယ်တဲ့အခါမှာဒီနေရာကိုရောက်မယ်ကျွန်တော်တို့ကို start ဆိုတဲ့အနေထားကိုနှိပ်လိုက်တယ်ဆိုရင်start ဆိုတဲ့အနေထားကိုလှည့်လိုက်တဲ့အခါမှာဒီနေရာကနေပြီးတော့လျှက်စီးက starter ရဲ့ relay ကနေပြီးတော့မှဒီနေရာကနေပြီးတော့ ground ကြမယ်ပေါ့နော်ကျွန်တော်ဒီနှစ်ခုကိုတော့ကျွန်တော်ပြီးမှရှင်းပြပေးပါမယ်အဲ့တော့ဒီ starter relay ကဒီနေရာကနေပြီးတော့ ground ကြတဲ့အခါမှာ relay ကအလိုလုပ်တယ် relay ရဲ့ contact point ကဒီမှာထိသွားတယ်ပေါ့နော်ထိသွားတဲ့အခါမှာ battery ကလာတဲ့ liyas ကဒီနေရာကနေပြီးတော့စီးမယ်စီးပြီးတော့ဒီ terminal 50ပေါ့နော်ဒီနေရာကိုရောက်မယ် terminal 50ဆိုတာကဘာလဲပေါ့နော် terminal 50ဆိုတာကတော့ကျွန်တော်ခုနရှင်းပြခဲ့တဲ့ဒီအစပဲဖြစ်ပါတယ် signal စပေါ့နော် relay ဒီကျွန်တော်ဒီ starter motor ရဲ့ solenoid မှာပါတဲ့ကျွန်တော်တို့ဒီ signal စဖြစ်ပါတယ်ကျွန်တော်တို့ဒီအဲ့ဒီအစကိုရောက်တဲ့အခါမှာဒီနေရာကိုရောက်တဲ့အခါမှာသူအပ်ကြတယ်ပေါ့နော်အပ်ကြတဲ့အခါမှာကျွန်တော်တို့ဒီနေရာမှာရှိနေတဲ့ solenoid ကအလုံးလုံးတဲ့အတွက်ဒီမှာရှိနေတဲ့ plancher ကိုဒီလိုတွန်းတဲ့အတွက် contact plate ပေါ့နော် contact plate ကဒီ terminal 30နဲ့ C terminal ကိုသွားထိပေးတယ်ဒီလိုမျိုးထိပေးတယ်ပေါ့နော်အဲ့တော့ solenoid ကလည်းဒီလိုမျိုးရွေ့တဲ့အတွက် terminal 30နဲ့ C နဲ့ကိုထိပေးတဲ့အခါမှာဒီမှာရှိနေတဲ့ motor ကလည်းလှုပ်တာဖြစ်ပါတယ်အဲ့တော့ motor လှုပ်သွားတဲ့အချိန်နဲ့တပြိုင်နက်တည်း solenoid ကလည်းရွေ့တယ်ပေါ့နော် solenoid ရွေ့တာနဲ့တပြိုင်နက် motor ကလည်းလှုပ်တယ်အဲ့တော့ solenoid ရွေ့တယ် motor လည်းလှုပ်တဲ့အချိန်မှာကျွန်တော်ဒီမှာရှိနေတဲ့ပင်နီယန်ကလည်းလဲပြီပေါ့နော်ဒီမော်တာလှုပ်ပြီဆိုရင်ပင်နီယန်ကလဲတဲ့အခါမှာဒီအတွင်းထဲမှာရှိနေတဲ့ခွာတောက်ကကျွန်တော်တို့ဒီလိုပုံစံမျိုးထောက်ပေးတာဖြစ်တဲ့အတွက် solenoid ကဒီဘက်ကိုရွေ့မယ်ပေါ့နော်ရွေ့တဲ့အခါမှာဒီ contact ထိမယ်ဒီလိုမျိုးရွေ့တဲ့အတွက်ခွာတောက်ကလည်းဒီလိုပုံစံမျိုးထောက်ထားဖြစ်တဲ့အတွက်ဒီလိုမျိုးရွေ့သွားတဲ့အခါမှာဒီမှာရှိနေတဲ့ခွာတောက်ကပင်နီယန်ကိုရှေ့ကိုတွန်းထုတ်တဲ့အတွက်fly wheel နဲ့သွားချိတ်တာဖြစ်ပါတယ် fly wheel နဲ့ချိတ်ပြီးတော့ fly wheel လဲတဲ့အတွက်ဒါ engine ကိုနှိုးပေးတယ်ပေါ့နော်အဲ့လိုမျိုးနဲ့အလုပ်လုပ်ပေးတာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ဒီ starter motor ဒီလိုပုံစံမျိုးလဲတာနဲ့ engine ကနှိုးပြီးလားပေါ့နော်ဒီနေရာမှာကျွန်တော်တို့ starter ရဲ့ signal က ECU တွေကိုဝင်ပြီးတာဖြစ်ပါတယ်ဒီ ECU wire diagram အရပေါ့နော်ကျွန်တော်တို့ဒီနေရာမှာ STA ဆိုတဲ့ signal စကကျွန်တော်ဘယ်ထဲကိုဝင်လဲဆိုတော့ ECU တွေကိုဝင်တာဖြစ်ပါတယ် ECU တွေဝင်ဒါမှမဟုတ်ရင်ဒီကနေအစပေါ့နော်ကျွန်တော်ဒါ warning ကတော့သူ့ရဲ့ဒီ diagram ရအနေငယ်တော့ကွဲပြားမှုရှိမယ်ကျွန်တော်ဒီ STA signal က ECU တွေကိုဝင်တဲ့အခါမှာဒီ ECU ကနေပြီးတော့ကျွန်တော်ဒီမှာဓာတ်ဆီကားဆိုလို့ရှိရင်လည်းဓာတ်ဆီ engine ဆိုလို့ရှိရင်လည်းကျွန်တော်ဒီ plug တွေကိုမိပေးမယ်ပေါ့နော် ignition coil တွေကိုလုပ်ခိုင်းမယ် injector တွေကိုစီပေးမယ်ပေါ့နော်ဒီလိုပုံစံမျိုး STA signal ရတာနဲ့ဒါအလုပ်လုပ်ပေးတယ်ပေါ့နော်အဲ့လိုပဲကျွန်တော်တို့ဒီ diesel ကားမှာဆိုလို့ရှိရင်လည်း STA signal ရမှာကျွန်တော်တို့ဒီ nozzle မှာမိကောင်းပါတယ်ဆိုလို့ရှိရင်ကျွန်တော် nozzle တွေကိုစီဖြန်းဖို့အတွက်ခိုင်းမိတယ်ဒီလိုပုံစံမျိုးပေါ့နော်ဒါ STA signal ရမှာအလုပ်လုပ်ပေးတာဖြစ်ပါတယ်ကျွန်တော်ဒီ STA signal ကတော့ခုနလိုမျိုး starter motor စပြီးတော့လုပ်ပြီးဆိုတော့မှ STA signal ကECU တွေကိုထည့်ပေးတာဖြစ်ပါတယ်ဒီနေရာမှာကျွန်တော်ခုနခြံခဲ့တဲ့
ဒီ manual transmission နဲ့ automatic transmission ဆိုတဲ့အပိုင်းလေးကိုကျွန်တော်ထပ်ပြီးတော့ရှင်းပြပေးချင်ပါတယ်ကျွန်တော်ခုနကတော့ဒီတာမနယ်90ကိုရောက်တဲ့အစကိုဓာတ်ရိုက်ဆွဲထားတယ်ပြီးတော့ဒီအကြတိုင်းအစကိုလည်းဓာတ်ရိုက်ပေါ့နော်ထည့်ပေးထားတယ်ပေါ့နော်ရှင်းမိခဲ့တယ်ကျွန်တော်ဒီမှာဒီ manual transmission နဲ့ automatic transmission မှာအနည်းငယ်ကွဲပြားတာကဘာလဲဆိုတော့ manual transmission မှာဆိုရင်ကျွန်တော်ဥပမာလေးနဲ့ဒီ line ပေါ့နော်ဒီမှာ starter motor ရဲ့ relay မှာ switch ပိုင်းက manual transmission ဆိုရင်သူကဒါတိုင်း terminal 90တွေကိုဝင်တယ်ကျွန်တော်ဒီနေရာလေးကိုခဏလေးဖျောက်ပြီးတော့ကြည့်လိုက်မယ်ပေါ့နော်ဒါဆိုရင်ကျွန်တော် circuit ကနေရာကနေပြီးတော့ဒါတိုင်းဝင်တယ်ဒါပေမဲ့ manual transmission မှာကျွန်တော်တို့နောက်ပိုင်းမှာပေါ့နော်ဒီဆိုတော့ကျွန်တော်ဂီယာထိုးထားတယ်ဆိုလို့ရှိရင် safety အတွက်ပေါ့နော်ဂီယာထိုးထားတဲ့အချိန်မှာ step ဆွဲလိုက်လို့ရှိရင်တော့ starter motor ရဲ့ယုံအားကြောင့်ဂီယာကဥမာနံပါတ်1ထိုးတယ်ဆိုရင်ကားကရှေ့ကိုထွက်သွားနိုင်တယ်ဘက်ဂီယာထိုးထားတယ်ဆိုရင်ကားကနောက်ကိုရွေ့သွားနိုင်တယ်အဲ့လိုမျိုးရွေ့တဲ့အခါမှာဒီတစ်ခုခုကိုသွားပြီးတော့တိုက်နိုင်တယ်ပေါ့နော်ဒါကြောင့်မို့သူက safety အနေနဲ့ဗာထည့်ထားလဲဆိုတော့ကလပ်ရဲ့ဒီ starter switch ဆိုပြီးတော့ထည့်ထားပါတယ် manual transmission မှာကလပ်မှာကျွန်တော်ကလပ်ပယ်တဲ့အထိုင်နာလေးမှာswitch ထည့်ပေးထားတယ်ကလပ်ပယ်တွေကိုနင်းမှသာ starter motor ကလှုပ်တာဖြစ်ပါတယ်အဲ့လိုမျိုးပေါ့နော် starter motor ကိုဒီတိုင်းပဲထည့်တယ်ဆိုရင်ကလပ်မနင်းထားဘူးဆိုရင်ဆက်နှိုးလို့မရဘူးဆိုတော့ဒီ safety ဘိုင်းအနေနဲ့ထည့်ထားတာဖြစ်ပါတယ်အဲ့ဒီ switch ကကျွန်တော် clutch switch ပေါ့နော်အဲ့တော့ clutch ပယ်တွေကိုနင်းမှသာဒီ switch ကထိတယ်ဒါမှသာကျွန်တော်တို့ step ဆွဲတဲ့အချိန်မှာ starter relay ရဲ့ coin bed chain ကဒီနေရာနေပြီးတော့ ground ကြမယ် ground ကြမှကျွန်တော်တို့ဒီ circuit balance အပြည့်ဖြစ်တဲ့အတွက် starter အလုပ်လုပ်တယ် starter relay အလုပ်လုပ်တယ် starter relay အလုပ်မှသာဒီမှာရှိနေတဲ့ switch ကကတ်သွားတယ်ကတ်သွားပြီးတော့မှသူကတာမနယ်90တွေကိုဝင်တာဖြစ်ပါတယ်ဒါကတော့ကျွန်တော်တို့ manual transmission ပေါ့နော် manual transmission မှာသူရဲ့ wiring ကဒီလိုပုံစံမျိုးအလုပ်လုပ်တယ်ပေါ့နော်တကယ်လို့ကျွန်တော်ဒီ automatic transmission ပေါ့နော် automatic transmission မှာဆိုရင်မိတ်ဆွေတို့ကကျွန်တော် video file တွေမှာရှင်းပြပူပါတယ် automatic transmission မှာဆိုရင်ကျွန်တော် parking ဆိုတဲ့အနေထားရဲ့P ပေါ့နော် P ဆိုတဲ့အနေထားရဲ့ကျွန်တော် N ပေါ့နော် neutral ဆိုတဲ့အနေထားရဲ့အဲ့ဒီနှစ်ခုမှသာဆက်နှိုးလို့ရတာဖြစ်ပါတယ်ကျွန်တော် neutral မှာမဟုတ်ရင် parking ပေါ့နော်ဒီနှစ်ခုမဟုတ်ဘဲနဲ့ကျွန်တော် D တို့ S တို့ R တို့တခုပေါ့နော် L တို့အဲ့လိုမျိုးထားထားတယ်ဆိုရင်ဆက်နှိုးလို့မရပါဘူးဘာကြောင့်လဲဆိုတော့ကျွန်တော် gear box မှာပါတဲ့ကျွန်တော်လက်ဝါးပေါ့နော်လက်ဝါးစင်ဆာလို့လည်းခေါ်ပါတယ်ချို့ကတော့ရက်တောင်လို့လည်းခေါ်ပါတယ်ကျွန်တော်ဒီ path neutral position switch ပေါ့နော်စင်ဆာလို့လည်းခေါ်တယ်ပေါ့နော်အဲ့ဒီ path neutral position switch မှာကျွန်တော်တို့ automatic transmission ပေါ့နော် automatic transmission မှာဆိုရင်ကျွန်တော် relay ကနေပြီးတော့ starter ရဲ့ relay ကနေပြီးတော့ထွက်တဲ့အခါမှာဒီနေရာမှာကျွန်တော်တို့ဒီ path neutral switch တွေကိုဝင်တယ်ဝင်ပြီးတော့မှသူကတာမနယ်90တွေကိုဝင်တယ်အဲ့တော့ကျွန်တော်တို့ P သို့မဟုတ် N ပေါ့နော်အဲ့ဒီ position ရောက်ရင်ဒီရဲ့ contact point လေးကထိနေမယ်ဆိုရင်ဒီနေရာကဒါလိုစီးမယ်ပေါ့နော်ဒါပေမဲ့ဒီ starter ရဲ့ဒီ coin bed chain ပေါ့နော် coin bed chain ကသူဘယ်လိုလုပ်ပြီးလဲဆိုတော့ automatic transmission ဆိုရင်တဲ့သူကဒါလိုပုံစံမျိုးဒါတိုင်း ground ကြပေးထားတယ်အဲ့တော့ကျွန်တော်တို့ဒီ ignition switch ကနေပြီးတော့ start ဆိုတဲ့ signal ကိုရောက်တဲ့အခါမှာကျွန်တော်တို့ဒီလိုမျိုးပေါ့နော် start ဆိုတဲ့ signal ဒီ point ကိုထိတဲ့အခါမှာ battery ကနေပြီးတော့လာတဲ့ liyastic ကဒီ start ဆိုတဲ့နေရာကိုရောက်မယ်ရောက်ပြီးတော့ starter relay ရဲ့ coin ကိုဖြတ်စီးမယ်စီးပြီးတော့ကျွန်တော်တို့ automatic transmission ဆိုတော့ဒီ line ကနေပြီးတော့ ground ကြမယ်ပေါ့နော် ground ကြသွားတဲ့အတွက် relay ကအလုပ်လုပ်ပြီးအလုပ်တဲ့ gear ကားတွေမှာဆိုလို့ရှိရင်သူကဒီနေရာကနေပြီးတော့ဒီ starter relay ကဒီနေရာကနေပြီးတော့အချပေးတယ်ပေါ့နော်အချပေးတဲ့အခါမှာဒီ starter ရဲ့ဒီ back channel မှာရှိနေတဲ့ switch ကအလုပ်လုပ်တယ်အလုပ်လုပ်တဲ့အတွက်ဒီနေရာကနေပြီးတော့ဒီလိုစီးမယ်ပေါ့နော်စီးဖို့အတွက်ကဒီ automatic transmission တွေမှာလက်ဝါးစင်ဆာရှိတယ် path neutral switch ပေါ့နော်အဲ့ဒီကနေပြီးတော့ P သို့မဟုတ် N ဆိုတဲ့အခြေအနေမှာဒီ contact point ကထိတဲ့အခါမှာဒီနေရာလေးကိုရောက်မယ်ရောက်တဲ့အတွက် solenoid ကအလုပ်လုပ်ပြီးဆိုရင်ဒါက starter motor ကစတင်ပြီးတော့အလုပ်လုပ်မှာဖြစ်ပါတယ်ဒီလိုပုံစံမျိုးနဲ့starter ဘိုင်းကဒီအလုပ်လုပ်နေတာဖြစ်ပါတယ်ဒါကတော့ကျွန်တော်တို့ wiring diagram မှာကတော့ဒါနမူနာအနေနဲ့ပေါ့နော်ဒီတချို့တွေမှာ poster ပါတဲ့ကားတွေဆိုလို့ရှိရင်ကျွန်တော်တို့ brake switch ရဲ့ signal တွေလိုလာတယ်ပေါ့နော်ဒါကတော့ကျွန်တော်ဒီရိုးဒီwiring diagram လေးကိုနမူနာအနေနဲ့ရှင်းပြတာဖြစ်ပါတယ်အခုဒီပေါ့နော်ကျွန်တော်ကားတွေကရေမြုပ်တဲ့ပြဿနာတွေတော်တော်များများကြုံနေရတဲ့အခါမှာကျွန်တော်ဒီ starter motor မှာရှိနေတဲ့ starter motor တကယ်လို့ရေဝင်သွားတာရေမြုပ်သွားတာဆိုလို့ရှိရင်လည်း starter motor ဘိုင်းမှာကျွန်တော်ဒီရေဝင်နိုင်တဲ့ပြစ်ချက်တွေကအများကြီးပဲရှိပါတယ်ရေဝင်နိုင်တဲ့နေရာတွေအများကြီးပဲရှိတယ်ပေါ့နော်ကျွန်တော် socket တွေလည်းရေဝင်နိုင်တယ် starter motor တွေလည်းရေဝင်နိုင်တယ်ပေါ့နော်ရေဝင်တယ်ဆိုလို့ရှိရင်ဒါ starter motor က
short ကြနိုင်တယ်ပေါ့နော်သူကလျှက်စစ်ပစ္စည်းတွေနဲ့ဖွဲ့စည်းတည်ဆောက်ထားတာဖြစ်တဲ့အတွက်ကျွန်တော်တော့ဖွင့်ပြီးတော့ဒီ start ဆွဲလိုက်တဲ့အခါမှာရေဝင်နေတယ်ဆိုလို့ရှိရင်short circuit ဖြစ်မယ် short circuit ဖြစ်ပြီးတော့ဒါ starter motor လည်းလောင်နိုင်တယ်ပေါ့နော်ဒါကြောင့်မို့ကျွန်တော်တကယ်လို့ရေဝင်ခဲ့တယ်လို့ထင်တယ်ရေဝင်နေတယ်ဆိုလို့ရှိရင်တော့ကျွန်တော်တို့ဒီ step မနှိုးသင့်ဘူးပေါ့နော် step မဆွဲသင့်ဘူးအကုန်လုံးကိုဖြုတ်ပြီးတော့ကျွန်တော်ရေကို6သွေးအောင်လုပ်ပြီးတော့မှဒါ step နှိုးသင့်တယ်ပေါ့နော်ဒါကတော့ကျွန်တော်ဒီနေ့မျှဝေခဲ့တာကတော့ကျွန်တော် starter motor ရဲ့အစိပ်ပိုင်းတွေအခေါ်အဝေါ်လေးတွေပေါ့နော်သူတို့ရဲ့ဒီစိတ်ပိုင်းတစ်ခုချင်းစီရဲ့အခေါ်အဝေါ်လေးတွေပါအတွင်းနဲ့အထီတော့မပါဘူးပေါ့နော်ကျွန်တော်အပြင်ပိုင်းမှာသူ့ကိုခေါ်တဲ့အခေါ်အဝေါ်တွေရှိမယ်ကျွန်တော်ဒီ starter motor ဆိုတဲ့အပိုင်းရှိမယ်ပေါ့နော်ပြီးရင် solenoid ဆိုတဲ့အပိုင်းရှိမယ်ပြီးရင်ကျွန်တော် starter ရဲ့ gear ပိုင်းပေါ့နော်ကျွန်တော် pinion လို့လည်းခေါ်ပါတယ်အဲ့ဒီပိုင်းရှိမယ်ပြီးရင်သူတို့ရဲ့ battery cable တွေကဘယ်လိုပုံစံမျိုးနဲ့သွယ်တန်းချိတ်ဆက်ထားလဲပေါ့နော်ဒီဘိုင်းတွေဖြစ်ပါတယ်ဒါအပြင်ကျွန်တော်တို့ starter motor ရဲ့နမူနာ wiring ပုံစံလေးပေါ့နော်ဒီပုံစံလေးကိုလည်းကျွန်တော်ရှင်းပြပေးခဲ့တာဖြစ်ပါတယ်ကျွန်တော် automatic transmission တွေမှာသူ့ရဲ့ wiring ပုံစံကဘယ်လိုပုံစံမျိုးနဲ့လုပ်ပေးနေလဲဒီ manual တွေမှာဆိုလို့ရှိရင်ရော manual gear တွေမှာဆိုလို့ရှိရင်ရောသူ့ရဲ့ wiring ကဘယ်လိုပုံစံမျိုးနဲ့လုပ်ပေးနေလဲဒါကိုမိတ်ဆွေတို့ကိုဘုရားဖြစ်မျှဝေပေးခဲ့တာဖြစ်ပါတယ်ကျွန်တော်ရဲ့ live လေးတွေကျွန်တော်ရဲ့ video ကိုအဆုံးထိကြည့်ရှုပေးတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်ခင်ဗျာ